ลีเยสนีนีมาลิมิวนับจึงนั้นธรรมวิมานโรมานัสสิจิมยาวพระฤาษีนั้นกูเยมยาวนี้จิปาร์เรฉะนั้นเราดูลีลานี้เรียกเจ้าหญิงริกาพยาศินติจ้าปุชาปิเกเรตภาวะดีอารีอะไรตภาวะดีอารีเรามาฉะนั้นเรามาชื่อมีเรศเสียเจ้าดีฉะนั้นเราเยสิงเนี่ยด้วยบิดาอารมณ์เดือดร้อนนี่แหละอารมณ์ยาเจ้าอารมณ์เจ้าที่บอกอะไรส่วนอาเมียเจ้าทารีหูจันทร์รูลิลาละแล้วเอริมาเรจันทร์รูอัจฉริยันชิตโตตปาวะมียาหูติดชาเจ้านาเลอองตปอปอองลิลาหูเอริมาอัจฉริยันอัจฉติหูเรကျွန်တော်တို့နားလည်အောင်သင်ကြားပေးတာပါသို့တော်လည်းပဲတဘာဝတရားတွေကလင်းနေတယ်သိမွေးတယ်အဲ့တော့ဒီပညာရက်ကိုသဘောပေါက်အောင်နားလည်အောင်ကျွန်တော်တို့အထူးကြိုးစားရပါတယ်အဲ့တော့ဒီတဘာဝတရားတွေမှာတဲ့အရေးကြီးတဲ့အချက်နော်ကျွန်တော်တို့ရဲ့စိတ်စိတ်ဆိုတော့စိတ်အဲ့ဒီစိတ်ရှိတယ်ဆိုတာကျွန်တော်တို့သိပါတယ်ကျွန်တော်တို့လက်ခံပါတယ်เนาะဒီစိတ်စိတ်ဆိုတော့စိတ်မှာတဲ့သိချာချာပိုင်ချပြီးတော့တွက်ချက်ကြီးเนาะမြင်ကိစ္စကိုဆောင်ရွက်တဲ့စိတ်เนาะဆရာကိစ္စကိုဆောင်ရွက်တဲ့စိတ်ဒါနှစ်ပါးပြီးတော့မှခန္ဓာကိုယ်ကြီးနဲ့ပတ်သက်တဲ့အတွေ့ကိစ္စကိုဆောင်ရွက်တဲ့စိတ်အနတ်ကိစ္စကိုဆောင်ရွက်တဲ့စိတ်အရသာကိစ္စကိုဆောင်ရွက်တဲ့စိတ်အဲ့ဒီ၅မျိုးတကယ်ရှိတကယ်အလုံးလုံးနေပါတယ်เนาะအဲ့ဒီသဘာဝအဲ့ဒီသဘာဝအဲ့ဒီဉာဏ်စိတ်ญาติด้วยสิทธิ์นั้นสิอายาตะสิทธิ์ไอ้มายิงกฤษะยากฤษะကိုဆောင်ရွက်တဲ့စိတ်အတွေ့ရဲ့အနတ်ရဲ့အယတာရဲ့ဒီ၃ပါးဆောင်ရွက်တဲ့စိတ်အဲ့ဒီနှစ်ခုเนาะကွယ်ကွယ်ပြားပြားစဉ်းစားနော်ဒီကိစ္စနဲ့ညာကိစ္စဆိုတာဟာပဝန်းကျင်လောကနှင့်ဆက်သွယ်သောကိစ္စနော်ဒီကိစ္စညာကိစ္စကပဝန်းကျင်လောကနဲ့ဆက်သွယ်တဲ့ကိစ္စနော်နောက်ပြီးတော့မှအတွေ့အနံ့အရသာဒီကိစ္စတွေကဒီခန္ဓာကိုယ်ကြီးအတွေ့လူအသမြတ်ကိုဆောင်ရွက်ပေးဖို့ဒီအတွေ့ကိစ္စအနံ့ကိစ္စအရသာကိစ္စတွေကိုဆောင်ရွက်ရတယ်အဲ့ဒီနှစ်ခုကိုဖွဲ့ကြပြီးတော့စိတ်ထဲကမှတ်ထားเนาะအဲ့တော့အဲ့ဓာရီအပြင်းနဲ့ဟောဒီစိတ်တွေကသူတို့ကအပြင်းကဝင်ရောက်လာတဲ့အာယုံတွေเนาะအဆင်းအာယုံအတန်အာယုံတွေเนาะအဆင်းအာယုံကမျက်စိကိုရိုက်ခတ်တယ်အတန်အာယုံကနားကိုရိုက်ခတ်တယ်အတွေ့အာယုံကအရေပြားကိုရိုက်ခတ်တယ်နော်အနတ်အာယုံကနှာခေါင်းအကြည့်ကိုရိုက်ခတ်တယ်အရသာအာယုံကအစာအာဟာရကအရသာအာယုံဖြစ်တဲ့ရှားကိုရိုက်ခတ်တယ်အဲ့တော့အဲ့ဓာရီကအပြင်ကဝင်လာတဲ့အာယုံတွေနဲ့ခန္ဓာကိုယ်မှာတက်ဆင်ထားတဲ့အကြည့်ယုံနဲ့ဖြည့်၍နော်ဖြစ်ပေါ်လာတော့ပြီးတော့စိတ်၅မျိုးเนาะအဲ့ဒီပြီးတော့စိတ်၅မျိုးအပြင်ရှိပါသေးတယ်ဟုတ်ကဲ့လားပါစိတ်ကြီးတော့တွေးတဲ့စိတ်ကြံတဲ့စိတ်စဉ်းညင်တဲ့စိတ်ဆုံးဖြတ်တဲ့စိတ်အဲ့ဒါတွေရှိဘူးလားရှိတယ်အဲ့ဒီစိတ်ကသူကဒီအပြင်စိတ်၅မျိုးနဲ့မတူပါသူကဘာလုပ်တာတော့အတွင်းကနေပြီးတော့အလုံးလုံးနေတာဟုတ်ကဲ့လားအဲ့တော့
ဒီ၅မျိုးကအပြင်စိတ်ခေါ်တယ်လို့တဲ့ဒီအတွင်းစိတ်ကလည်းပဲသူအလုံးလုံးပြီးပါတယ်နော်အဲ့တော့အကျန်းအပြင်ဗာနဲ့ဗာနဲ့တွေ့လာအတွင်းစိတ်နဲ့အပြင်စိတ်ဟုတ်ကဲ့အဲ့တော့အဲ့ဒီအတွင်းစိတ်ရဲ့အရာကပို့၍ကျေဝန်းနေနော်အတွင်းစိတ်ရဲ့ကိစ္စကပို့၍ကျေဝန်းနေဟုတ်ကဲ့အဲ့တော့ဒါလေးတွေပါဠိလိုပြောတဲ့အခါကျတော့မြင်ကိစ္စကိုဆောင်ရွက်တဲ့စိတ်စက္ခုဝိညာဉ်စိတ်ကြာကိစ္စကိုဆောင်ရွက်တဲ့စိတ်သောတဝိညာဉ်စိတ်အတွေ့ကိစ္စကိုဆောင်ရွက်တဲ့စိတ်ကာယဝိညာဉ်စိတ်အနံကိစ္စကိုဆောင်ရွက်တဲ့စိတ်ကာနဝိညာဉ်စိတ်အရသာကိစ္စကိုဆောင်ရွက်တဲ့စိတ်သိဝဝိညာဉ်စိတ်ဒီလိုသူ့ဘာနဲ့သူပွဲတာအဲ့တော့ဟောဒီမှာတဲ့ဟောဒီအတွင်းစိတ်ကြတော့သူကမနောဝိညာဉ်မနောဝိညာဉ်เนาะအတွင်းစိတ်ကိုတော့မနောဝိညာဉ်ခေါ်ပါတယ်เนาะအဲ့ဒီမနောဝိညာဉ်ရဲ့အလုတ်တွေကပို့၍ပြေဝန်းနေနော်ဘာလို့လဲဆိုတော့မြင်ကိစ္စဆောင်ရွက်တဲ့စိတ်ကမြင်ကိစ္စတစ်မျိုးပဲသူ့အလုံးຢາກကိစ္စကလည်းຢາກကိစ္စတစ်မျိုးပဲအော်ဒီမနောဝိညာဉ်ကတော့မြင်ကိစ္စနဲ့ပတ်သက်တာလည်းသူဆောင်ရွက်ရတယ်ຢາກကိစ္စနဲ့ပတ်သက်တာလည်းသူဆောင်ရွက်ရတယ်အတွေ့အနအရာသာတို့နဲ့ပတ်သက်တာတွေလည်းသူဆောင်ရွက်ပါတယ်နော်အဲ့ဒါလည်းမကဘူးဘာလို့လဲစဉ်းစားတယ်ဆင်ញင်တယ်ဆုံးဖြတ်တယ်ဆိုတာတွေလည်းအဲ့ဒီမနောဝိညာဉ်ကအလုံးလို့ရပါတယ်เนาะအဲ့တော့ပိုင်းခြားကြည့်လိုက်ရင်စိတ်ကပါတယ်လို့နှစ်ပိုင်းအပြင်စိတ်တစ်ပိုင်းအတွင်းစိတ်တစ်ပိုင်းအတွင်းစိတ်ကိုအလုံးလို့ရမနောဝိညာဉ်အခြားအပြင်စိတ်က၄မျိုး၅မျိုးသူတို့အလုံးလို့ကြားတာเนาะအဲ့ဒီတဘာဝတွေမှာတဲ့အခုသေးသေးချာချာတဲ့နားလည်အောင်သဘောပေါက်အောင်နဲ့ပြောရမယ့်အချက်တွေကတဲ့ဟောဒီအလုတ်တွေလုတ်တော့နော်ဟောဒီအလုတ်တွေလုတ်တယ်လို့ဆိုတဲ့အခါကျတော့မြင်တာကြားတာအတွေ့အနအရသာအဲ့ဒါတွေကတော့တဲ့အာယုံခေါ်တဲ့အပြင်ကရှိနေတဲ့ဓာတ်လိုင်းတွေလာပြီးရိုက်တိုင်းရိုက်တိုင်းအဲ့ဒီအကြည်ယုတ်ခေါ်တဲ့ sensory organ တွေက sensory receptor တွေကပြန်ပြီးတော့တုံ့ပြန်တာတုံ့ပြန်လို့မြင်စိတ်တွေကြားစိတ်တွေဖြစ်ပေါ်တာအဲသူတို့ဟာတဲ့သူတို့ရဲ့အလုပ်ကိုသူတို့လုပ်ပြမယ်အဲ့တော့သူတို့ကမြင်ကိစ္စကိုလုပ်ခဲ့ကြားကိစ္စကိုလုပ်ခဲ့ဟောဒီမနောဝိညာဉ်ဆိုတဲ့အတွင်းစိတ်ကြတော့တဲ့သူ့ရဲ့အလုပ်ပေါင်းကများစွာရှိပါတယ်တဲ့เนาะအဲ့ဒီများစွာအလုပ်လုပ်တဲ့မနောဝိညာဉ်ကြတော့တဲ့ထူးတဲ့အချက်ရှိပါတယ်တဲ့เนาะမနောဝိညာဉ်နဲ့ပါလုပ်တာတော့အလုပ်လုပ်တာအဲ့တော့မြင်ကိစ္စကိုလုပ်တဲ့စိတ်နဲ့မနောဝိညာဉ်ဆိုရဲအလုတ်အတွင်းစိတ်လုတ်တဲ့အလုတ်သဘောချင်းမတူပါအဲ့ဒီမတူတာကိုတဲ့သေသေးချာချာကျွန်တော်တို့သဘောပေါက်ဖို့စဉ်းစားရပါတယ်တဲ့เนาะအဲ့ဒီမှာဟောဒီမနောဝိညာဉ်ကအလုံးကျဲကျဲဝုန်းဝုန်းသူကအလုတ်ကြီးလုတ်တာเนาะအဲ့တော့ယိုယိုအဲ့ဒီကျွန်တော်တို့မြင်စိတ်ဆိုတာလေးကမြင်ကိစ္စဆောင်ရွက်ပေးတာเนาะယာစိတ်ကလည်းယာကိစ္စဆောင်ရွက်ပေးတာအဲ့ဒီမှာတဲ့အပိုင်းနှစ်ပိုင်းကိုတဲ့မနောဝိညာဉ်လုပ်တဲ့ကိစ္စနှင့်မြင်ကိစ္စသက္ကုဝိညာဉ်လုပ်တဲ့အလုပ်ဒီနှစ်ခုဖက်ပုံဆက်သွဲနေတဲ့လေပါရီလုတ်ကလေးဒါကိုစဉ်းစားရဟုတ်ကဲ့လားစဉ်းစားရအဲ့တော့မြင်ကိစ္စကိုလုတ်တဲ့ဒီမြင်စိတ်ကလေးက
သူဘာလုပ်တာတော့အဲ့ဒီအပြင်ဘက်ကရှိနေတဲ့အရေးပုံအပြင်ဘက်ကရှိနေတဲ့အစင်းယူပါယူငယ်မှာပါရင်ပါတယ်တော့အရေးပုံပါအဲ့ဒီအရေးပုံကိုသိအောင်လုပ်ပေးတဲ့စိတ်ဘာလုပ်ပေးတာတော့အဲအဲ့ဒီအရေးပုံကိုအရေးပုံကိုဖြစ်နေသိအောင်လုပ်ပေးတာဟုတ်ကဲ့လားအရေးပုံကိုအရေးပုံကိုဖြစ်နေသိအောင်လုပ်ပေးတာနော်ဒါကမြင်စိတ်ကလေးရဲ့အလုပ်ပဲအဲအဲ့ဒီမြင်စိတ်ကလုပ်ပေးပြီးရင်နဲ့သူကတစ်ဆက်တည်းဟောဒီမြင်စိတ်ကဘဒုကိုသူကဆက်အလုပ်လုပ်ခိုင်းတော့အတွင်းစိတ်ဖြစ်သောမနောဝိညာဉ်ကိုဆက်ပြီးတော့အလုပ်လုပ်ခိုင်းပါတယ်အဲ့ဒီသဘောရှိပါတယ်အဲ့ဒီမှာမြင်စိတ်နဲ့ဟောဒီအတွင်းစိတ်နဲ့ဟုတ်ကဲ့လားမြင်စိတ်တဲ့မြင်စိတ်ကလေးကဘာကိုမြင်တာတော့အရေးပုံလို့ခေါ်တဲ့ပုံပန်းတဏ္ဍာန်ကိုမြင်နေပုံပန်းတဏ္ဍာန်ကိုသူပြောပြတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီမြင်စိတ်ကလေးကပြောတဲ့ဟာကတဲ့မြင်စိတ်ကပြောတဲ့ဟာကအဖြူအမဲအစိမ့်အမီအဝါအပြားအာကိုပြောတာတော့အယောင်ကိုပြောတယ်မြင်စိတ်ကပြီးတော့ပါတယ်တော့သံဌာနဒါကကဒါကတိုက်ဒါကအိမ်ဒါကလူဆိုတဲ့အာကိုပြောတာတော့ပုံပန်းတန်တာဟုတ်ကဲ့လားအယောင်အဆင်းကိုလည်းပြောတယ်ပြီးတော့ပါတယ်တော့ပုံပန်းတန်တာကိုလည်းပြောတယ်ဟုတ်ကဲ့လားအဲ့ဒါလည်းမကားဘူးတဲ့ဒုတယ်အလုံးအထည်လူဆိုရင်ကိုလုံးကိုတယ်တိုက်ဆိုရင်လည်းပဲအရာအနံဟုတ်ကဲ့လားအဲ့ဒီဒုတယ်တွေကိုလည်းပဲမြင်စိတ်ကပြောတယ်အဲ့ဒါတွေမကဘူးဘာတွေပြောသင့်သလားအဝေးအနီးကိုလည်းပြောတယ်အနှိမ့်အမြင့်ကိုလည်းပြောတယ်တွင်းဆိုလို့ရှိရင်အတိမ်အနက်ကိုလည်းပြောပါတယ်တဲ့နော်ဒါမြင်စိတ်ကပြုတ်ပြတာအဲ့တော့မြင်စိတ်ကသူပြောလိုက်တဲ့အကြောင်းအရာသူကြပြောလိုက်တဲ့အကြောင်းအရာဟာတဲ့မြင်တယ်ဆိုတဲ့ဟာဟုလည်းမြတ်ဟောဒီမနောဝိညာဉ်လက်ကိုမနောဝိညာဉ်စီကိုပေးလိုက်တာအဲ့တော့မနောဝိညာဉ်ကတဲ့ဘာဆက်လို့ရတယ်တော့နော်မနောဝိညာဉ်ရဲ့အလောကတဲ့အဲ့ဒီမြင်ထားတဲ့အယုတ်ကဟုတ်ကဲ့လားမြင်ထားတာကပါတယ်ယုတ်ကပဲအဲ့ဒီအယုတ်ကကိုအဓိပ္ပာယ်ပေါ်အောင်ပေါ်တဲ့အလုတ်ကမနောဝိညာဉ်ဟုတ်ကဲ့လားအယုတ်ကရဲ့အဓိပ္ပာယ်ကိုပေါ်အောင်ခေါ်ပေးတာကဘယ်လိုလဲတော့မနောဝိညာဉ်ဟုတ်ကဲ့အဲ့ဒီတော့အလုတ်ချင်းကသူကပါကူတာပုံပေါ်ပေးတာတော့မြင်တော့အစင်းယူပါယူကိုမြင်စိတ်ကပုံထုတ်ပေးတာအဲ့ဒီထုတ်ပေးတဲ့ပုံကိုအတိတ်ပဲဘာလဲလို့ပြောတော့ဘသူကပြောရတာတော့အတွင်းစိတ်ဖြစ်တော့မနောဝိညာဉ်ကပြောရပါတယ်အဲ့ဒီအချက်ကိုတဲ့သေသေးချာချာတဲ့စဉ်းစားရအောင်နဲ့ဟုတ်ကဲ့လားမြင်တာကိုတဲ့မြင်တယ်လို့ပဲဒီသက္ခဝိညာဉ်ကပြောတာအဲ့ဒီသက္ခဝိညာဉ်ကပြောထားတဲ့အယုတ်ကပါလဲလို့ဆိုတာကြတော့တဲ့ဘယ်သူကအလုလုပြီးတာတော့အတွင်းစိတ်ဖြစ်သောမနောဝိညာဉ်ကအလုလုပါတယ်တဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီအလုံးလုံးပုံသဘောလေးကိုလေထပ်စဉ်းစားအောင်ဟောဒီမနောဝိညာဉ်ကသူ့အလုံးလုံးတယ်လို့ဆိုတဲ့အခါကြတော့တဲ့သူကလည်းပဲအလုံးမလုံးနိုင်ဘူးဟုတ်ကဲ့လားမနောဝိညာဉ်ကအလုံးလုံးတယ်လို့ဆိုတဲ့အခါကြတော့အခုမြင်လိုက်တဲ့ပါတယ်တော့အစင်းအာယုံဟုတ်ကဲ့လား
ดีเอสเซอายุหาพาเอสเซอายุเลยลูกตัวเด็กเวพ่อแม่เจ้าโน่เลยตัวบาลูยารุเด็กก็มีบูดมีอารมณ์เอสเซอายุนี่ชีวิตเข้ากันละเด็กก็บาลีเรื่องมีบูดมีอารมณ์เอสเซอายุนี่ชีวิตเอริเอสเซอายุเนี่ยเป็นมาเทศทารมัดปิญญาลูกโคเรปิญญาขันดาเทมามีมีนเดียอายุปุ่งอาลงกูรู้เทติงทาร์เรข้ากันละเทบิติงทาร์โรเรเอริติงทาร์เรอพวยยาสตูเมมูรีลูกโคเรข้ากันละตัวปิญญาขันดาลูกเล็กโคเรเอริเทกูวิ่งบีโรดิมโนวิญญาณเสียยาดิสุปัมมาเมียนนีโรปุงปันตันดันดูเรอยาวเส้นดาหะอัตติดงับมิงเอเรหาเนเปโลไกตเลเข้ากันละเปลี่ยนชาเลยเข้ากันละอัตติกะอาชีเกอัตติดงับดามักเคเรอัตติกะมักเคเรอมันเนติสุปัมมาเนี่ยเนี่ยอยิ่งเนี่ยอยิ่งยกปุ่งเนี่ยนักขุเชียนพี่รอดีสิกกะอยู่เลยอะไรอธิเวพอเลยอธิเวพอไล่รอดูบาบีก็อธิเวตีตัวอธิเวตีวิริยมาระพี่ยินดีฮ่าฮ่านั่งเมียชีดละเอากันดีอยู่ปุ่งฮ่านั่งเมียชีดละไอ้ชีเงชีเงบายุปุ่งรู้ยันย่อเลยเอากันเอริโลเรอะตวินสิกะหริมญินสิกโกอติเวพอเรกิสะมโนวิญญิงะลุกะบาเรเฮากะละเอริอะสินอติเวพอเรอะสินตะสินบาเฮากะละเอร่อเอริโลอติเวขอไล่เถคะดีหาญินบูเรปิสิซออะดามรกะเวดากะมรอสังเกเวဟုတ်ကဲ့ပြီးတယ်ချက်ချင်းပြောလို့ရဒါကတိုက်ပဲဒါအိမ်ပဲနောက်ပြီးတော့ဒါကလူပဲဟုတ်ကဲ့လားအေးဒါကနေပြီးတော့ယောက်ျားဒါမိန်းမဒီလိုအားတယ်တော့နာမည်ပါတက်ပြီးတော့ပေးလိုက်တာဟုတ်ကဲ့မြင်တာကဘာကိုမြင်တာတော့ပုံပန်းတဏ္ဍာန်ကိုမြင်တာဟုတ်ကဲ့လားအယောင်အသိကိုမြင်တာအလုံးအထည်ကိုမြင်တာဒါပေမဲ့လို့သူ့ကိုအာဒါကမောရကာလို့မောရကာဆိုတဲ့စကားလုံးနာမည်နှင့်တကောကမလုပ်ပြရတော့မနောဝိညာဉ်ကအတိတ်ပဲပေါ်ပြီးမှသိတာတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီအတိတ်ပဲပေါ်တဲ့အလုတ်ကလည်းပဲဖဲသေးသူသွားသွားပြီးရှားရတာတော့မှတ်ထားတဲ့စတိုးမီမိုရီလို့ခေါ်တဲ့ပင်ရဲ့ခန္ဓာတဲ့သွားသွားပြီးတော့ရှာရတာဟုတ်ကဲ့လားသူဘသူအာကိုရတာတော့ပင်ရဲ့ခန္ဓာအဲ့ဒါမှမရှိရင်သူပြန်ပြီးတော့မပြောနိုင်ဘူးဒီပင်ရဲ့ခန္ဓာရဲ့မှာမရှိရင်ပြန်ပြီးတော့မပြောနိုင်ဘူးဟုတ်ပါလားအဲ့ဒီသဘောကိုတဲ့သိသိချာချာတဲ့စဉ်းစားကြည့်အဲ့တော့အခုမြင်ရင်မြင်တာနဲ့တပြိုင်နဲ့ချက်ချင်းမြင်တာကိုသိတယ်လို့ခင်နေပေမဲ့လို့ဒီစိတ်တွေအလုံးလုံးကအလုံးအလုံးညံလို့မြင်တာနဲ့တပြိုင်နဲ့သိတယ်လို့ခင်တာသို့တော့မြင်ကိစ္စကိုဆောင်ရွက်တာကတပိုင်အတိတ်ပဲပေါ်တာကတပိုင်မြင်ကိစ္စကိုဆောင်ရွက်တာကမြင်စိတ်အတိဘယ်ပေါ်တာကအတွင်စိတ်ဟုတ်ပါလားအတွင်စိတ်ကဘုသူ့ကိုသူတွေးဥရင်းရတော့အာကိုရတော့မှတ်ထားတဲ့အမှတ်အပွဲအမှတ်အပွဲကိုပဲလို့ခေါ်လဲဒိညာခန္ဓာဒိညာခန္ဓာထဲမှာပါတာသူထုတ်ပြောနိုင်မယ်ဟုတ်ပါလားအဲ့တော့အဲ့ဒီသဘောတွေသိသိချာချာစဉ်းစားတော့တဲ့စိတ်ဆိုသောစိတ်အလုံးလုံးပုံနဲ့အခုနှစ်ဆင့်ရှိဟ
าเรมิงกิสระกาตะไบอะเดบเปโครากาตะไบบาหอกกะละเอไอ้หลูอะเดบเปโครနိုင်เนี่ยဆိုတာဟာเบเทมาปามาลุมัดทาเรอะมะอะป่วยเรมาปามาอะมะอะป่วยเรมามะปายิงอะเดบเปมะโครနိုင်ပါนำเมလဲမပြောနိုင်ပါဟုတ်ပါရဲ့เนาะเออไอ้ตะโบมาไอ้ตะโบมาติติชาจาเด้เจนรุနှလုံးသွင်းစဉ်းញင်ဖို့အခုကျွန်တော်တို့ဒီအဖြူပေါ်မှာအမဲနဲ့ရေးထားတာတွေဟာပါတယ်စာလုံးပုံတွေဟုတ်ပါလားဒီစာလုံးပုံတွေကိုမြင်တာနဲ့တပြိုင်နက်ဒီစာလုံးပုံတွေကိုအသံလဲထွက်တတ်တယ်အတိတ်ပဲလေသိတယ်ဘာဖြစ်လို့တော့ဒီမှတ်ထားတဲ့သင်ညက်ခန္ဓာတွေမှာဒါတွေကရှိပြီးသားတွေစတိုးမက်မိုရီတွေမှာရှိတော့ချက်ချင်းထုတ်ပြီးတော့အတိတ်ပဲပေါ်ပါတယ်ဟုတ်ပါတယ်နော်အဲ့ဒီတော့တဲ့အဲ့ဒီကိစ္စမျိုးတွေပါကျွန်တော်တို့ကတဲ့ဒီမြင်စိတ်ကလေးကကျွန်တော်တို့ပြနေကြဥပမာတစ်ခုကျွန်တော်တို့ဒီပုံကိုကြည့်တော့မြင်ပါတယ်မမြင်ဘူးလားဘာဖြစ်လို့လို့မြင်ကိစ္စကိုမြင်စိတ်ကဆောင်ရွက်ပေးပါတယ်ဟုတ်ကဲ့လားဆောင်ရွက်ပေးမယ်လို့အတွင်းစိတ်မနှောဝိညာဉ်ကသူပါလို့ပြောတတ်လားမပြောတတ်ဘူးဒါအမှန်ပဲဘာဖြစ်လို့မပြောတတ်တာတော့သူ့ရဲ့စတိုးမယ်မိုရီလို့ခေါ်တဲ့ပါတယ်တော့လင်းရက်ခန္ဓာတွေမှာဒီရုပ်ပုံမျိုးကိုမပါလာလို့ဒါပါလို့အတန်လဲမထွက်တတ်ဘူးအတိတ်ပဲလေမသိဘူးဟုတ်ဘူးလားခင်ဗျာเอ๊ะดาวิเมลูเนี่ยทีโลยีไล่ตาเนี่ยตะไยเนี่ยตัวฉะชิ้นมาဖြစ်တော့อตันแลถั่วตัดดิပြီးတော့ပါတယ်တို့อยีอตวยแลตีดิอะเดบแลตีပါတယ်ဟုတ်ပါล่ะเอราหาปากัวซวาลูติญญะขันธ์ดาเนี่ยมาปาราเนี่ยมาปาราก้วยยะซวาပါတယ်ติญญะขันธ์ดาขอတယ်ပြင်ထားတဲ့အမှတ်သားတဲ့မှာပါမသာလင်းမနောဝိညာဉ်ကအတိတ်ပဲပေါ်နိုင်ပါတယ်နမို့လို့ရှိရင်မပေါ်နိုင်ပါအဲ့တော့အလုံးနှစ်ခုမတူတာကိုသိဖို့ပရမအလုတ်ကပါလို့ပြောတော့မြင်တာကတော့သူလုတ်ပြနိုင်တယ်ဘယ်သူကတော့မြင်စိတ်ကမြင်ပါပြီဒါပေမဲ့လို့သူပါတော့လို့တော့ဒီမနောဝိညာဉ်ကအတွင်းစိတ်ကအတိတ်ပဲပေါ်မှပေါ်တာအခုဒီဟာကမပေါ်နိုင်မပေါ်နိုင်တာဘာဖြစ်လို့လို့ဒီသင်ထားခဲ့တဲ့သင်ပုရင်းနေစာတွေထဲမှာဒီစာမျိုးမပါလို့ပါအခုဒီဘက်ကဟာပြလိုက်တဲ့နဲ့တပြိုင်နက်တော့ချက်ချင်းပါတယ်လို့လေးလို့လဲအတန်ထွက်တတ်တဲ့ကိင္ကနံအရာ၄ခု၄မျိုးကိုလဲဝဲသူသိတယ်ဟုတ်ပါပြီလားအဲ့ဒါဟာတဲ့ပါကွာသွားတာတို့မနောဝိညာဉ်သည်အလုလုပေးတာတဲ့အမှန်ပဲဟုတ်ကဲ့လားမနောဝိညာဉ်ကအလုလုပေးမှပါဖြစ်တာတို့အတိတ်ပဲပေါ်တယ်သူအတိတ်ပဲပေါ်နိုင်အောင်ကလည်းဘယ်သူကထောက်ပံ့မှာတို့ဒီညက်ခန္ဓာကထောက်ပံ့မှအဲ့ဒါဟာတဲ့စိတ်ရဲ့အလုကိုတဲ့သဘောပေါက်အောင်ပြောပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာအဲ့လိုရေးလိုက်တော့လည်းပဲချက်ချင်းအတိတ်ပဲပေါ်ပါတယ်တဲ့ပါတယ်တော့လေးနဲ့သုံးနဲ့ညောက်ပါဟုတ်ကဲ့လားဒါဘယ်သူကပြောနေတာတော့မနောဝိညာဉ်ကဒါလက္ခဏာဘာနဲ့ဘာနဲ့တော့လေးနဲ့သုံးနဲ့ညောက်ပါသူကဒါပဲပြောတာဟုတ်ကဲ့လားဒါပဲပြောတော့တဲ့အဲ့ဒီအတိတ်ပဲကိုတဲ့နောက်ထပ်ဆက်ပြီးတော့မနောဝိညာဉ်တစ်ခုကနောက်ထပ်လာတဲ့မနောဝိညာဉ်က
ลุกลุกอะไรเนี่ยพอดีอย่างมโนวิญญาณตะคู่ดีอย่างมโนวิญญาณตะคู่ถ้าก็ว่าได้ตรงลิ้นเนี่ยตรงเนี่ยเหมี่ยวป่าเลยคือว่าไข่น่ะดีอัตอสิ้นอ่ะပြောล่ะเหมี่ยวป่าลูกไข่ในอาการจ้ะတော့ป่าลูกอ่ะสิทธิ์แท้ก็หนีပြီးတော့เหมี่ยวတဲ့အလုတ်မလုတ်ရဘူးล่ะอืมเหมี่ยวတဲ့အလုတ်ကိုအတွင်းစိတ်ကမလုတ်ဘူးล่ะလုတ်တယ်အဲ့ဒီအလုတ်ကသူကတော့အဲ့ဒီလိုရေးလိုက်ပါပြီကဲဟုတ်ကဲ့လားဟုတ်ပါအဲ့ဒီလိုဆိုရင်ဘယ်လိုပြောတော့မှားတယ်လို့ပြောဘယ်သူကပြောတာတော့ဘယ်မနောဝိညာဉ်ကတွက်တဲ့မနောဝိညာဉ်ကဟုတ်ကဲ့လားတွက်တဲ့တဝင်မနောဝိညာဉ်ကသူတွက်လိုက်တော့ဘယ်လောက်လဲတော့ဆက်နှစ်ပြရမယ်ဒီမှာပါဖြစ်နေအဲ့တော့မှားတယ်လို့ဘုရားပြောတာတော့အဲ့ဒီအလုတ်တွေလုတ်တဲ့မနောဝိညာဉ်ဟာဒီဘက်ကရှေ့ကအတိတ်ပဲနဲ့ဘာလုတ်ပါလို့ပြောတဲ့ဟာနဲ့အလုတ်လုတ်တဲ့စိတ်နဲ့တူလားအေးအဲ့ဒီနှစ်ခုလဲကွဲစေခြင်းနဲ့ဟုတ်ကဲ့လားအလုတ်လုတ်တဲ့အပိုင်းကတစ်ပိုင်းအတိတ်ပဲခေါ်တာကတစ်ပိုင်းနှစ်ပိုင်းအဲ့ဒီလိုအလုတ်တွေလုတ်ရပါတယ်နော်เออไอ้นี่อลุลุเนี่ยอปายมาเนี่ยดีอ่ะหมาเลยลูกสู่อ่ะหมาเลยสู่อ่ะบาลุตราตรงส่งเผ็ดตาถูกกะล่ะส่งเผ็ดเนี่ยสู่แล้วอลุกูเลยไปบิวาลุตราตรงดีตัตติยะอเส้นมาอลุลุเนี่ยมโนวิญญาณดีอ่ะมีกิสสะกับปรมาอเส้นอติเวพอรากะทุติยะอเส้นนาวตรัตตากะအတ္တရာအစဉ်စိတ်ဟာသုံးစဉ်အလုံးလုံးပါတယ်အဲ့ဒီအလုံးလုံးတဲ့နေရာမှာအခုဒီဒုတိယအစဉ်ကအတိဘယ်ပဲသူကပေါ်ရဲ့တတိယအစဉ်ကမှာအလုံးလုံးပြေဟုတ်ကဲ့အဲ့တော့သုံးစဉ်အလုံးလုံးပြေဆိုတာကိုသဘောပေါက်ဖို့ပါဟုတ်ကဲ့အဲ့တော့အဲ့ဒီမှာအလုံးလုံးပုံတွေကိုကြည့်ဒီမှာလည်းပဲအတွင်းစိတ်มโนวิญญาณอลุลุบပါတယ်ဒီမှာလဲပဲအတွင်းစိတ်ပဲမโนวิญญาณอลุลุบပါတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာတဲ့အလုလုတာကိုတဲ့ဘယ်လိုခေါ်ရတော့ကမ္မဟုတ်ကဲ့လားဒီကတော့အတိတ်ပဲခေါ်တဲ့အလုတွေတဲ့သူ့ကိုတဲ့กิเลสาลูกขอว่าเด้มโนวิญญาณตะคู่เนี่ยตะคู่ตูล่ะอเดิเวพอได้หาก็ไม่รู้พอรู้กิเลสมโนวิญญาณอลุลุตาก็ไม่รู้พอได้กามมโนวิญญาณเอไอ้นี่อตงอนงเลดิเนี่ยลุงงานตบไม่ดูกูเนาะตะคู่เนี่ยตะคู่ကွဲပါလေအဲ့ဒါကိုတဲ့မိမိတို့ရဲ့စိတ်ထဲမှာတိုင်တိုင်ချာချာတိဖို့တဲ့ကိုယ်စိတ်ကိုအလုတ်ပဲလို့လုံနေတယ်ဆိုရဲအဆင်အဆင်အလုတ်လုတ်ပုံကိုတိဖို့ပါအခုဒီဘက်ကရှိနေတဲ့အပြင်စိတ်၅မျိုးအလုံးလုံးပုံဘာတည်းကအတွင်းစိတ်ကအလုံးလုံးတော့ဘယ်နှစင်းအလုံးလုံးတော့နှစ်စင်းအလုံးလုံးပါလေဟုတ်ကဲ့လားပထမအစင်းကပါတယ်တော့ကိလေသာမနောဝိညာဉ်အတိတ်ပဲပေါ်တယ်ဟုတ်ကဲ့လားဒုတိယဟာပါတယ်တော့အမအတိတ်ပဲအလုံးလုံးတဲ့ဟုတ်ကဲ့လားအတိဘယ်ဒီပေါ်ပြီးတဲ့အတိုင်းအလုံးလုံးကပါတယ်အဲ့ဒီအလုံးလုံးနေတဲ့စိတ်ကိုတော့ကမ္မဝိညာဉ်ခေါ်ပါတယ်အတိဘယ်ပေါ်တဲ့ဟာကိုတော့ကိလေသာဝိညာဉ်ခေါ်ပါတယ်သူနာမည်နဲ့သူ့လုံငန်းသဘောလေးကိုကွဲပြားအောင်သိဖို့ပါအဲ့တော့ဒါတွေကမြင်လိုက်တာနဲ့တပြိုင်နက်ချက်ချင်းအလုံးလုံးတော့
အလုံးမြင်ပါတယ်မြန်တော့တစ်ချက်ထဲနဲ့အကုန်ပြီးတယ်လို့ဖြစ်နေပေမဲ့လို့တကယ်ဆိုတော့သူ့အဆင့်နဲ့သူပိုင်ပိုင်ချာချာလုပ်ရပါတယ်နော်အဲဒီအကြောင်းအရာမှာတဲ့အခုကသင်ရမယ့်ပညာရပ်တွေကမြင်ရပါတယ်အဲ့တော့အခုပါတယ်နော်အလုံးလုံးတဲ့မနောဝိညာဉ်ဟုတ်ကဲ့အဲ့ဒီအလုံးလုံးတဲ့မနောဝိညာဉ်ကသူအလုတ်တွေလုတ်တိုင်းလုတ်တိုင်းနဲ့เนาะသူကဘာလုပ်ရတော့အားထုတ်ရတယ်အလုတ်လို့ရင်ဘာလုပ်ရတော့အခုတရားစိတ်တွေ့နဲ့တွေ့ပါလို့ပြောလိုက်တဲ့ဟာဘာနဲ့လုပ်ရတော့အားထုတ်ပါရတယ်ဟုတ်ကဲ့လားစိတ်တွေ့တွေ့နေရဆိုတာကိုကဘာပါလို့လဲအားထုတ်မှုဟုတ်ကဲ့လားအဲ့တော့ဟောဒီကမ္မဝိညာဉ်ဟာဘာနဲ့အလုပ်လုပ်ရတယ်အာထုံမှုနဲ့အလုပ်လုပ်ရတယ်နော်ကမ္မဝိညာဉ်ဟာဘာနဲ့အလုပ်လုပ်ရတယ်အာထုံမှုနဲ့အလုပ်လုပ်ရတယ်နော်အဲ့ဒီအာထုံမှုဆိုတဲ့သဘာဝကိုတဲ့ဆောင်ရွက်ပေးတာဒီမနောဝိညာဉ်ထဲမှာပဲဘလူပါတယ်တဲ့မနောဝိညာဉ်ထဲမှာပဲဘလူပါတယ်တော့စေရနာတဲ့စေရနာပါလောက်တာတော့အာထုံမှုအာထုံမှုဆိုတဲ့အလုပ်ကိုလုပ်တဲ့ဟာကိုပါခေါ်တဲ့စေရနာနော်အဲ့ဒီသဘောကိုတဲ့နားလေအောင်စဉ်းစားပါနော်စေတနာကမလုပ်ရတာလို့အထုတ်ရတယ်အထုတ်တဲ့ဟာဒီကနန်းတွက်တဲ့နေရာလေးပဲပြန်ကြည့်ဟုတ်ကဲ့လားသူတို့နှစ်ခုမြောက်ရင်နဲ့စက်နေရတယ်စက်နေရမှာမှန်တယ်ဆိုတာဘူးလုပ်တာတော့မနောဝိညာဉ်မနောဝိညာဉ်ကအဲ့လိုလုပ်ဖို့အတွက်ပါပါရတာတော့အထုတ်မှုအထုတ်တဲ့ဟာကိုဘယ်လိုခေါ်လို့စေတနာစေတနာနဲ့အလုံးလုံးမှာနော်အဲ့တော့စိတ်ဆိုတော့စိတ်ဟာတဲ့အလုပ်တွေတဲ့လုပ်ကြလုပ်တယ်လို့ပြောပေမဲ့သူ့အဆင့်နဲ့သူအလုံးလုံးကြပါတဲ့အခုလိုခဏန်းလေးတွေတွေ့ပါလို့ပြောတာကဘယ်ကစခဲ့ရတာတို့ဒီပုံမှာရေးပြရတဲ့ပါတယ်လို့သလုံးမုံကိုဘယ်သူကဆောင်ရွက်ပေးတာလဲ။ဉာဏ်စိတ်ကဉာဏ်ကိစ္စဆောင်ရွက်ပေးပါတယ်။ဉာဏ်စိတ်ကဆောင်ရွက်ပေးလို့မြင်တော့မှဒါဘာပြောတာတော့ဆိုတာကိလေသာမနောဝိညာဉ်အမြောက်ခိုင်းတာ။သုံးနဲ့လေးနဲ့အမြောက်ခိုင်းတာသူကအတိတ်ပဲပေါ်ပေးတယ်။အဲ့တော့မှသုံးနဲ့လေးနဲ့ဟိုးတဲ့နောက်ကလာတဲ့ကမ္မမနောဝိညာဉ်ကမြောက်တဲ့အလုပ်ကိုစိတ်သေးကလုပ်ပါတယ်ဟုတ်ကဲ့လားစိတ်သေးကလုပ်လိုက်တဲ့အခါကျတော့မှသူကစက်နေရတယ်စက်နေရမှမှန်ပြီအဲ့ဒီအလုပ်တွေကိုလုပ်တာဘယ်သူလဲလို့ကမ္မမနောဝိညာဉ်ဘယ်သူကအာထုတ်တာတော့စေတနာကအထုတ်ရပါတယ်အမထုတ်ခဲ့နဲ့အဖြစ်မထွက်ဘူးဟုတ်ကဲ့လားအဲ့ဒါ ဤဟုတ်တဲ့အခြေခံအားဖြင့်စိတ်ဤအလုတ်သဘောကိုသိအောင်သင်ယူနေတာပါနော်အရေးကြီးနေတာဟုတ်ကဲ့လားအထုတ်တတ်တဲ့သွမ်းအားကဘယ်လိုလဲစေရနာတဲ့နော်အဲ့တော့သူကအထုံမှပါတယ်လို့အလုံဖြစ်တာအထုံမှပါဖြစ်တာလို့အလုံဖြစ်တာအမထုံနိုင်ရင်အလုံမဖြစ်ဘူးအဲ့ဒီအဆက်ကလေးကိုကြည့်အထုံမှအလုံဖြစ်တယ်ဟုတ်ကဲ့လားအဲ့တော့အထုံတဲ့
สิรินาดีเวนนี้อลุธุเรกันเนี่ยตบอญิงเสร็จตัวนี่เด้หอกละสิรินาเนี่ยอาถุมะบาผิดตาเด้อลุผิดตาหอกละเอ้อบดุเนี่ยเสร็จตัวนี่สิรินาเนี่ยกันเนี่ยหอกละไอ้นี่เฉกกูอี้ดีๆมัดสีรณาเนี่ยบาเนี่ยด้วยนี่กันเนี่ยด้วยสีรณาก็อลุลุมะบาก็ผิดตรงอลุก็ผิดดิอลุผิดตากูบาขอรู้กันผิดดิไอ้นี่กันผิดเนี่ยเด้อสุเรสกาลุอลุผิดดิสุรากูเด้อแล้วพิจารณาไปรู้ขอเรื่องกรรมปัฏฐานยกเด้ถ้าก็แล้วแล้วพิจารณาหาวกรรมปัฏฐานยกเด้รู้ขอเรื่องเอริกิสารุเอริกิสารุรู้ញញកិសាကိုအခြေခံပြီးတော့စိတ်ကလေးအလုံးလုံးပုံတစ်ဆင့်နဲ့တစ်ဆင့်တက်သွားဘုံတစ်ခုနဲ့တစ်ခုတစ်ဆင့်နဲ့တစ်ဆင့်ဆက်သွဲနေဘုံဒါလေးတွေကိုတဲ့သဘောပေါက်ဖို့ကျွန်တော်တို့သင်ယူရပါတယ်တဲ့เนาะအရေးကြီးနေတဲ့အချက်ဟောဒီစေတနာနဲ့ဗာနဲ့လုံးကံနဲ့เนาะတဘောတူတယ်စေတနာနဲ့ဆောင်ရွက်မှဘာဖြစ်တာလို့ကမ္မပဋ္ဌာမြောက်တယ်အလုဖြစ်တယ်ကမ္မပဋ္ဌာမြောက်တယ်ဆိုပါတယ်လို့အလုဖြစ်တယ်ဟုတ်ပါလားအဲ့ဒီတဘာဝလေးဒီကိုတဲ့သေသေးချာချာတဲ့သိအောင်နဲ့လိလမြင်ကိစ္စနဲ့ပတ်သက်လို့ဖြစ်တယ်လို့ပဲပါတယ်လို့ကျားကိစ္စနဲ့ပတ်သက်လို့လည်းပဲဒီအတိုင်းပဲဟုတ်ကဲ့လားအခုပြောနေတဲ့စကားလုံးလေးတွေပါဖြစ်ရင်ကျားပါလေကျားတာကိုတဲ့အတိတ်ပဲပြပါပေါ်ပေးရတော့ကိလေသာစိတ်ကအတိတ်ပဲပေါ်ပေးတယ်အတိတ်ပဲပေါ်ပေးပြီးတဲ့နောက်မှဒီကျားထားတဲ့အတိတ်ပဲတွေကိုသိအောင်သဘောပေါက်အောင်ဘုရားအလုံးလို့ပါတာဒေရနာကမ္မမနောဝိညာဉ်စေတနာကအလုံးလုံးမှသူကအတိတ်ပဲပြောတာတွေကိုသူသိသွားတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီအလုံးတွေကိုတဲ့ကျွန်တော်တို့အခုသုံးဆင့်ကိုနားလည်အောင်လေ့လာပါဟုတ်ကဲ့လားအဲ့ဒီသုံးဆင့်ခါတဲ့အရေးတကြီးလေးလာခိုင်းနေတာဒီမိမိနေ့စဉ်နဲ့အမျှလှုပ်ဆောင်နေသမျှအလုပ်တွေဟာဟောဒီသုံးဆင့်နဲ့ပဲသွားပြီးအလုပ်လုပ်ရတာတဲ့ဒီသုံးဆင့်ပဲတစ်ဆင့်ပြီးတစ်ဆင့်အလုပ်လုပ်ရတာเนาะအဲ့ဒီတော့တဲ့အဲ့ဒီတော့အခုပြောခြင်းနဲ့အကြောင်းအရာတွေကတဲ့ဒီအရေးကြီးနေတဲ့အချက်ကဟောဒီအလုပ်တွေလုပ်တော့မနောဝိညာဉ်ခေါ်တဲ့အတွင်းစိတ်ဤအလုပ်သဘောမှာတဲ့နှစ်ဆင့်အခုပါလိုက်တော့အတိတ်ပဲပြန်လာတဘောတစ်ခုအလုံးလုံးတာတစ်ခုနှစ်ဆင့်ဟုတ်ကဲ့အဲ့ဒါဟာဘယ်လိုလုံးလုံးတာတော့အတွင်းစိတ်မနောဝိညာဉ်နော်အဲ့ဒီနှစ်ဆင့်သူအလုံးလုံးကပါတယ်အဲ့တော့မနောဝိညာဉ်မနောဝိညာဉ်လို့ခေါ်တဲ့အတွင်းစိတ်ဟာတဲ့မြင်စိတ်ကြားစိတ်တို့တဲ့အစာပေါင်းများစွာကြဲကြဲဝုန်းဝုန်းသူအလုံးတွေလုံးရတယ်နော်အေးအဲ့ဒီလိုအလုံးတွေလုံးတော့တဲ့ဟောဒီအဓိကနောက်ဆုံးပိတ်ပါတယ်ကမ္မเนาะ
အဲ့ဒီကမ္မဆိုတဲ့အလုပ်ဖြစ်အောင်နဲ့ကမ္မဖြစ်အောင်ဆက်လေအောင်ဒါတွေကသဘောတွေကအခုသဘာဝတရားတွေကစက်တွေလဲနေတယ်တဲ့ဟုတ်ကဲ့လားဘယ်လိုစက်တွေတော့နဲ့မြင်ကိစ္စဖြစ်အောင်လုပ်ပေးတဲ့ဆက်လေရတယ်ပထမအဆင့်ကြာကိစ္စဖြစ်အောင်လုပ်ပေးရတဲ့ဆက်လေရတယ်ဒါပထမအဆင့်အဲ့ဒီမြင်ထားကြားထားတာတွေကိုအတိတ်ပဲဖော်ရတဲ့စက်ကလည်းပဲလေရတယ်အတိတ်ပဲဖော်တဲ့စက်ကလေမှအတိတ်ပဲပေါ်တော့မှတခါကမ္မစက်လို့ခေါ်တဲ့စက်ကဆက်ပြီးတော့အလုံးလုံးရတယ်ဟုတ်ပါလားအဲ့တော့အဲ့ဒီစက်လေတာကိုတဲ့ပါဠိလိုပဲလို့ခေါ်ရတော့ဝတ္တအဲ့ဒီတဘောနော်ဝတ္တဆိုတာဆက်လေတာတဲ့နော်အဲ့တော့အဲ့ဒီအကြောင်းအရာနော်အဲ့ဒီမှာပထမဥဆုံးမြင်ကိစ္စကြာကိစ္စလောက်တဲ့စက်ကဝိပါကဝတ္တနော်မြင်ကိစ္စတရားကိစ္စလုပ်တဲ့စက်ကိုပဲလို့ခေါ်ရတယ်ဝိပါကဝတ္တနောက်ပြီးတော့အတိတ်ပဲပြန်တဲ့စိတ်စက်ကကိလေသာဝတ္တဟုတ်ကဲ့လားအတိတ်ပဲပြန်တာကကိလေသာဝတ္တအိမ်မဲ့ပြန်တဲ့ကိလေသာဝတ္တသူကအတိတ်ပဲပြန်ပြီးပြီးမှနောက်ကထပ်ပြီးတော့အကောင့်ထဲပေါ်အတိတ်ပဲအလုံးလုံးတဲ့ဟာကကမ္မဝတ္တအဲ့ဒီအဆင့်၃ဆင့်နဲ့စိတ်အလုံးလုံးပါတယ်နော်စိတ်အလုံးလုံးပါတယ်အဲ့ဒီမှာတဲ့အခုဆက်လဲနေတဲ့သဘောเนาะအဲ့တော့ဒီမှာကကမ္မဝတ္တကမ္မအဲ့ဒီဟာကိုမြန်မာတို့အတန်ထွက်တော့ဝတ္တလို့မပြောဝင်နဲ့ဘယ်လိုထွက်လိုက်တာတော့ဝတ်လို့အတန်ထွက်လိုက်တယ်ဟုတ်ကဲ့လားအဲ့ဒီတော့ကိလေသာဝတ်ကမ္မဝတ်ပထမဥဒုံစာကဟာကဝိပါကဝတ်အဲ့ဒီလို၃ပါးရေဟုတ်ကဲ့လားအဲ့ဒီ၃ပါးနော်အဲ့ဒီ၃ပါး၃မျိုးလဲနေတာနော်အဲ့ဒီဝတ်၃ပါးလဲနေတာတဲ့ဝတ္တဆိုတာကိုကမလုပ်တာတော့လဲတာဒါကိုပဲပမာလို့ထပ်ပြီးတော့လဲတယ်လို့ပြောတော့เนาะဝတ်၃ပါးเนาะ၃မျိုးသောဝတ်တို့လဲခြင်းဝတ်၃ပါးလဲတယ်တဲ့เนาะအဲ့ဒီသဘောကိုတဲ့သိသိချာချာစဉ်းစားမိမိမှာနေ့စဉ်နဲ့အမျှလုပ်သမျှဒီသဘာဝဟာအဲ့ဒီဝတ်၃ပါးအလုံးလုံးတာပါဝတ်၃ပါးလဲနေလို့အလုံးတွေကဖြစ်တာပါဟုတ်ကဲ့အဲ့ဒါကိုသိရမယ်ဘာလဲနေလို့ဝတ်၃ပါးလဲနေလို့အလုံးကြီးဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီမှာတဲ့အခုသဘောပေါက်ဖို့အချက်ကတဲ့ဟောဒီကမ္မဝတ်အလုတ်ဖြစ်အောင်လုပ်တဲ့စက်เนา
เอริกามาวุมาหุปรมาหุโยมโนวิญญาณะอะลุลุบาเอาการะปรมาหุโยลุบดาบิลุรุมโนวิญญาณลุบาเอไอ้มโนวิญญาณลุบเตอะลุโกเรแล้วขอได้มโนกรรมมาขอบาดิเนาะมโนวิญญาณลุบได้อลุโกมโนกรรมมาขอบาดิไอ้นี่တော့ปริชาสิ้นซะไล่ผู้ชาวပြီးတော့มโนวิญญาณอ่ะอลุลุบไปတဲ့มโนวิญญาณစိတ်แท้มาเนี่ยตัวอะลุลุอยู่นี่ไม่กล้าบาวเด้ไอ้นี่สိတ်แท้อ่ะลุเตอลุดีโกนึ่งเนี่ยทุบพอพี่รอเลยเว้ยย่อเด้อลุลุบาเด้หอกกะล่ะย่อเด้อลุกะบาเด้อวะสีเด้หอกกะล่ะอลุกะกัมมาเด้มโนกรรมผู้ส่องเนาะบาก็ไล่ล่ะเนาะวสีกรรมก็เสร็จอลุลุบไปเฮ้ยอดูว่าเว้ยนึกก็ลุบะโลเด้กูอ่ะกูโหลสาริยีไล่หละปะไล่ลุบนี่ล่ะบาเด้อกายะกรรมเข้าบาละไอ้อยู่ดิอลุ3မျိုးลุกกว่าดิบาเลยมโนกรรมวสีกรรมกายกรรมมโนกรรมสระบาเลยสိတ်เนี่ยลุกดิอลุบาวสีกรรมก็นึ่งเนี่ยลุกดิอลุบากายกรรมกูเนี่ยลุกดิอลุบากัน3บาลุกขอบาเลยเข้ากันกรรม3บากรรม3บาสะลงหาไปเสร็จมาเลยนี่ล่ะเนาะกรรมวุขอได้กรรมเสร็จมาเลยนี่บาดิเนาะไอ้กรรมเสร็จแท้มาเลยนี่เนี่ยกรรม3บาเนาะกายกังวจีกังมโนกังลูกอกุยึดนี่จ้ะมันก็တော့มโนกังผู้ส่องบาดิมโนกรรมผู้ส่องรู้วจีกรรมแลผิดไปได้ภิโรกายกรรมแลผิดไปได้เนาะเออไอ้ดิตภาวะนี่มาเยี่ยงขึ้นนี่ล่ะข้อนี้กรรม3บาเยี่ยงขึ้นบาได้ถูกป่ะล่ะกรรม3บาก็บลูเยี่ยงขึ้นดาโนนี่สินเนี่ยอเหมมิมิโลกนี่จ่าได้อลุบาริอลุดิบลูเมียเมียเด้ข้อนี้มโนกรรมวจีกรรมกายกรรมสุเรดีกรรม3บาเป็นลุกจะยาดาบาเนาะนิสินเนี่ยอเหมญอลุฎวยอลนมยาสว่าลุกต่อเลยเป็น2မျိုးดาลุกราတော့3မျိုးบาบาริเนี่ยมโนกรรมวจีกรรมกายกรรมบาเป็นมโนกรรมก็บาลุกราတော့สิทธิ์แท้ก็สิ้นซาเรยันสีเรทรงแจ็ดเดအဲ့ဒီဟာတွေကိုနှုတ်ကထုတ်ပေါ်ပြီးပြောပါတယ်အဲ့ဒါတွေကိုကိုယ်မူရာတွေနဲ့လုပ်ပြပါတယ်အဲ့ဒီ3မျိုးကိုပဲကျွန်တော်တို့နေ့စဉ်နဲ့အမြတ်အလုပ်တွေလုပ်နေတာပါတဲ့နော်အဲ့တော့အဲ့ဒီကံ3ပါအလုပ်လုပ်တဲ့နေရာမှာတဲ့မနောဝိညာဉ်အလုပ်လုပ်အောင်ဝစီကမ္မအလုလုအောင်ကာယကမ္မအလုလုအောင်เนาะဘယ်သူကနေပြီးတော့စိတ်ဆော်တိုက်တွန်းတယ်လေတဲ့စေရနာဆိုတော့စွမ်းအားကဟုတ်ကဲ့လားစေရနာဆိုတော့စွမ်းအားကပါတယ်တော့မနောကမ္မဝစီကမ္မကာယကမ္မ၃မျိုးစလုံးဖြစ်ပေါ်လာအောင်ဆောင်ရွက်ပေးတာပါเนาะเออเสดเสนาสุเร
อาทุกมุสิโสตัยโยมุตุอะลุลุปาเรเอริตะภาวะริเนาะอะลุลุณีโบเนี่ยเป็นมาอะลุลุณีดาโรจนอรุเยขันธามาทุกขันธาเนี่ยนังขันธานัปปามาที่อะลุติโกเวนิติเนี่ยอเหมยลุลาดาบาเอริตะภาวะโกเตญาณก็ยောက်အောင်စဉ်းစားဘူးဟုတ်ကဲ့အဲ့တော့မဝတ်သုံးပါလေတဲ့သဘောမြင်မှုကြားမှုပြီးတော့မှအတိတ်ပဲဖော်မှုပြီးတော့မှအလုံးလုံးမှုသုံးမျိုးကိုတဲ့ဉာဏ်ထဲမှာပိုင်ပိုင်ခြားခြားသိအောင်ဒီပညာကိုသင်ပါတယ်အဲ့တော့သိသိခြားခြားတဲ့စဉ်းစားနော်စကားအဆုံးနှုံးလေးတွေပဲနေ့စဉ်နဲ့အညကျွန်တော်တို့ဘာတွေလုပ်လို့ကံသုံးပါပဲလုပ်တယ်ဟုတ်ကဲ့လားနေ့စဉ်နဲ့အညဘာလုပ်လို့ကံသုံးပါပဲလုပ်ပါတယ်เนาะအေးအဲ့ဒီကံသုံးပါလုပ်ရင်ဘာလုပ်တော့နဲ့ကံသုံးပါလုပ်ရင်ဘဝခရီးကိုရှောက်ရပါတယ်ဟုတ်ကဲ့လားကံသုံးပါလုပ်ရင်ပဲဘာကိုလျှောက်ရတာတော့ဘဝခရီးကိုလျှောက်ရတာပါတဲ့နော်အဲ့ဒီသဘောကိုသေသေးချာချာစဉ်းစားပါတဲ့နော်အဲ့ဒီကံသုံးပါကိုလုပ်ရင်ဘဝခရီးကိုလျှောက်ရတယ်ဆိုတဲ့အတိတ်ပဲမှာတဲ့ဘဝဆိုတော့ဘဝမိမိမှာလက်ရှိအခုရှိနေတဲ့ဘဝဘာနဲ့တည်ဆောက်တာတော့ကံသုံးပါးနဲ့တည်ဆောက်တာဘဝကိုဘာနဲ့တည်ဆောက်တာတော့ကံသုံးပါးနဲ့တည်ဆောက်တာအဲ့ဒီအချက်နော်အရေးကြီးပါတယ်နော်အဲ့ဒီတော့အဲ့ဒီတဲ့ဘဝကိုတည်ဆောက်နေတာဘာနဲ့တည်ဆောက်လို့ကံသုံးပါးနဲ့ပြီးဆောက်တယ်အဲ့ဒါကြောင့်မလို့တဲ့ဘယ်လိုခေါ်သေးတော့ကမ္မဘဝဟုတ်ကဲ့လားကမ္မဘဝအဲဒီသဘာဝတွေဟာတဲ့အဟုတ်တကယ်ရှိတော်လေနာမည်လေးတွေတားပြီးတော့သူ့အကြောင်းနဲ့သူ့အကျိုးနဲ့တစ်ခုနဲ့တစ်ခုဆက်သွယ်နေပုံသဘောဒီပညာတဲ့ဟုတ်ပါလားဒါဆက်သွယ်နေပုံသဘောကိုသင်ပေးရပါတယ်ပညာဒီပညာကဘယ်မှာသာရှိတာတော့ဘုရားရှင်ဒေသနာမှာသာရှိတာပါဟုတ်ပါလားအဲ့တော့အဲ့ဒီမှာအရေးကြီးတဲ့အချက်တွေကိုတက်ဆင့်ပြီးတက်ဆင့်သွားရမှာပါတဲ့အခုဘာကိုသိလာတော့နဲ့ကာမဘဝဆိုရင်သက္ကာလုံးဘာနဲ့ဘာနဲ့ဆက်သွယ်နေတာတော့ကံ၃ပါးနဲ့တည်ထောင်ထားတာပါတယ်နော်ဘဝပါတဲ့နော်ကံ၃ပါးနဲ့တည်ထောင်ထားတာပါတယ်နော်ဘဝပါအဲ့ဒီမှာသေးသေးချာချာပြန်စဉ်းစားပါဦးစကားလုံးနှလုံးကာမရေဘဝရေကာမကကံသုံးပါးဘဝကအခုလက်ရှိမိမိတို့ရနေတာဘဝခပ်ပါလားအဲ့ဒီစကားလုံးနှလုံးကိုကြားနေပါတယ်ဘာနဲ့ဘာနဲ့ကံသုံးပါးနဲ့ဘဝဘယ်လိုဆက်သွယ်နေရောကံသုံးပါးသည်အကြောင်းတရားဘဝသည်အကျိုးတရားဟုတ်ကဲ့လားကံသုံးပါးသည်အကြောင်းတရားဘဝသည်အကျိုးတရားအဲ့ဒီအတိတ်ပဲကိုနားလည်အောင်စဉ်းစားဟုတ်ကဲ့လား
ปะว่าอุบาเนเตธาราโรมกัมปุงบาเมเตธารากัมปุงบาดีบาเรโรมอัจจังติยาปะว่าดีอัจจุติยาဒီစကားလုံးလေးတွေခါတဲ့ဗုဒ္ဓဘာသာစာပေကိုဖတ်ကြသူများဗုဒ္ဓဘာသာတရားနာကြသူများဒီစကားလုံးလေးတွေဖတ်တလဲလဲကြားနေတာဒါပေမဲ့အဲ့ဒီအထိပ္ပယ်ကိုပိုင်းပိုင်းခြားခြားပြက်ပြက်သားသားဉာဏ်နဲ့သိနိုင်ဖို့အလွန်အရေးကြီးတယ်ဒီပညာတွေကိုမတင်မဲနဲ့တော့သဘောမပေါက်ဘူးဟုတ်ကဲ့အခုသဘောပေါက်ဖို့တွေဘာရှိရောกรรมบวชเข้ากันแล้วไอ้มาตรีเชียะซึบาเรกัน3วันเนี่ยเวบาโกเตถ่าละอืมไอ้บวชหาอจุเตยกัน3บาก็ไอ้กัน3บาอจังเตยเนี่ยเตถ่าลุดีบวชสุเรบวชโกยะนี่ดาอจุเตยไอ้ห่าโกเตเตชะชะทุกข์ไก่ขาဘဝဥပါနဲ့တည်ထားတာကံ3ပါးနဲ့ဟောရအဲ့တော့ကံ3ပါးနဲ့ဘဝနဲ့ဘာလုပ်နေရောဆက်သွဲနေတယ်ကံ3ပါးနဲ့ဘာနဲ့ဆက်သွဲနေရောအဲ့ဒီမှာဘာတွေသိရကံ3ပါးဆိုတာဟာအခုပြောလိုက်ဒီစကားလုံးလေးတွေပျောက်သွားဒီလိုစာလေးတွေရေးလိုက်ပျောက်သွားဒီလိုစိတ်ကူးလေးတွေကူးလိုက်ပျောက်သွားလို့ခင်းနေတာဟုတ်ကဲ့လားအဲ့ဒီကံ3ပါးရဲ့စွမ်းအားဟာဘာကိုဖြစ်အောင်လုပ်ပေးတာလဲဘဝဖြစ်အောင်လုပ်ပေးတာကံ3ပါးမှာဘာရှိတယ်စွမ်းအားရှိတယ်ဘာဖြစ်အောင်လုပ်ပေးတယ်ဘောအဖြစ်အောင်လုပ်ပေးတယ်အဲ့ဒီအချက်ကိုနားလည်ရမယ်ကံ3ပါးမှာပါရှိတယ်သွားအားရှိတယ်အဲ့ဒီအချက်ကိုနားလည်မှကံ3ပါးမှာတဲ့သွားအားရှိတယ်အဲ့ဒီသွားအားဘာကိုတည်ပြီးတာတော့ဘောကိုတည်ပြီးတာဘောဆိုသောအကျူတရားသည်တဲ့ဒီကာယကံဝစီကံမနောကံနဲ့ပဲတည်တာအဲ့ဒီမှာတဲ့ပြရမယ်အချက်ကပါတယ်ကမ္မကမ္မဆိုတာအလဟတ္တလုတ်ပြီးပျောက်သွားတာမဟုတ်ဘူးသူ့မှာပါရှိတယ်ဘာဖြစ်အောင်သူလုတ်ပေးတယ်လို့ဘဝတည်ပြီးနေတော့ဟုတ်ကဲ့လားအေးအဲ့တော့အခုအချုပ်ပြန်ပြောမယ်ဟောဒီတဲ့ကံ3ပါးကာယကံဝစီကံမနောကံဘယ်သူနဲ့အလုလုနေတာတော့နာဟစေရနာနဲ့အလုလုပွားတယ်အဲ့ဒီစေတနာဒီပင်လျင်ကံဖြစ်အောင်လုပ်ပြန်ဟုတ်ကဲ့လားစေတနာဒီပင်လျင်ဘာဖြစ်တယ်ကံဖြစ်အောင်လုပ်တယ်အဲ့ဒီကံဒီမှာဘာရှိတယ်သွားအားရှိတယ်အဲ့ဒီသွားအားကဘာကိုပုံဖော်ပြီးတော့ဘဝကိုပုံဖော်ပြီးတယ်ဘဝဆိုတော့အကျိုးတရားသည်ဟောဒီကံ3ပါးကြောင့်ဒီဘဝကရတာအဲ့အဲ့ဒါလောက်ဖြစ်အောင်ဉာဏ်ကိုသုံး၍စဉ်းစားပါနောက်ဆက်ပြီးပြောရအောင်မယ်ဒါဟာဒီပြေတနာအတွေ့အလွန်အရေးကြီးတဲ့သဘာဝတွေဒါသီအိုရီဒီသီအိုရီကိုကိုဉာဏ်နဲ့ကိုစဉ်းစားနိုင်မှဓမ္မကိုနားလည်မှာပါတဲ့ဟုတ်ကဲ့လားအရေးကြီးနေတဲ့ဓမ္မကိုနားလည်ဖို့ဆိုတာဘုရားရှင်ကသင်ပေးတဲ့ပညာဤသဘောကိုနားလည်ဖို့အဲ့ဒီပညာကတခုပြီးတော့ဥတည်ချက်ပေးထားတယ်ပါတယ်ဟောဒီဘဝဆိုတာနဲ့နေနေရရင်နဲ့စိတ်ဤဆင်းရဲခြင်းလဲဘဝမှာရှိတယ်ကိုယ်ဤဆင်းရဲခြင်းလဲဘဝမှာရှိပါတယ်အဲ့ဒီစိတ်ဆင်းရဲကိုယ်ဆင်းရဲတို့မှလွတ်ကြောင်းငြိမ်းချမ်းမှုလဲပဲလွတ်သွားလို့ကိုယ်ဆင်းရဲစိတ်ဆင်းရဲကလွတ်ရင်မဖြစ်တော့ငြိမ်းချမ်းနေငြိမ်းချမ်းတာလဲအဟုတ်ရှိပါလေငြိမ်းချမ်းအောင်နဲ့ရအောင်ကြိုးစားဖို့နှိမ့်မ်းလဲရှိပါတယ်အရေးကြီးတာအဲ့ဒီကိုတက်တန်းနိုင်ဖို့ဒီပညာများကိုသင်နေတာပါ
ဟုတ်ပါလားဘဝအဆက်ဆက်တန်တရားဆိုတာကိုသဘောပေါက်ဖို့ပါเนาะအဲ့တော့ကျွန်တော်တို့လူတွေတဲ့ဘုရားရှင်ကသင်ပြီးတော့ဒီလိုထူးသောပညာများကိုသင်ယူနိုင်ရတာအလွန်ကံကောင်းလို့ပါနားလည်အောင်ကြိုးစားပါနားလည်လာရင်ပို့ပြီးတော့ကံကောင်းလာမယ်ပြီးတော့မှပါလို့လို့အာထုံနိုင်ဘူးပါအာထုံနိုင်ရင်တော့အကောင်းဆုံးပါเนาะအဲ့တော့အဲ့ဒီအကောင်းဆုံးနိလန်ကိုဘုရားရှင်ပေးခဲ့တာတပ္ပညုတဉာဏ်ရှင်ဘုရားကမှပေးနိုင်တာတဲ့အဲ့တော့ဒီသဘောတွေကိုသိနာလဲပြီးလို့ရှိရင်ဒီပညာတွေကိုကျိုးကျိုးဆဆသင်မပြီးတော့ထပ်တလဲလဲကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါစဉ်းစားပြီးရင်မိမိတို့ကိုယ်တိုင်သဘောပေါက်မှသန္တရာအတွက်ကြောင်းအလုတ်ကိုလုံမှာပါတဲ့ကိုယ်တိုင်သဘောမပေါက်ရင်တော့မလုံပါဘူးဟုတ်ကဲ့အဲ့တော့အလုတ်လုံနိုင်မှဒီဝတ်သုံးပါသန္တရာရဲ့စင်ရဲ့မှလုံးမှာပါတဲ့ဒါအမြင့်ဆုံးတရားအမြတ်ဆုံးတရားဖြစ်ပါတယ်အဲ့တော့ဒါကိုရပြီဆိုရင်တဲ့ကိုဘဝကိုအကျိုးတန်တရားရဲ့အကျိုးနော်ရှိအောင်မိမိတို့ရဲ့ဉာဏ်အာဝရိယအားနဲ့ကြိုးစားနိုင်ကြပါစေ။အာအာနာရောအခုရှိမှတ်နေကြဖြစ်တဲ့အာနာပါနသတိကမ္မဋ္ဌာန်းကိုရှိမှတ်ပွားများမှာဖြစ်ပါတယ်အဲ့ဒီကမ္မဋ္ဌာန်းရှိမှတ်ပွားများနေတာအချိန်ဖတ်များစွာရှိမှတ်ခဲ့ပွားများခဲ့ပါတယ်နော်အဲ့တော့ဒီကမ္မဋ္ဌာန်းအလုပ်ကိုတဲ့ကျွန်တော်တို့ဆွေဆွေမြင်းမြင်းလုပ်နေရတဲ့သဘောသဘာဝနော်အဲ့တော့အခုပြောတဲ့ဝတ်သုံးပါလေတဲ့နေရာမှာတဲ့နော်အခုကျွန်တော်တို့ဝိပါကဝုတ်ဣလေသဝုတ်ကမ္မဝုတ်ဝတ်သုံးပါအဲ့ဒီနောက်ဆုံးပိတ်ဖြစ်တဲ့ကမ္မဝုတ်ဟာတဲ့နော်အဓိကအားဖြင့်ကျွန်တော်တို့ဆောင်ရွက်နေသမျှကံနေနော်အဲ့ဒီကမ္မလို့ခေါ်တဲ့ကံဒီမှာကာယကံဝစီကံဆိုတာတွေကိုအခုလိုအရာများနှလုံးသွင်းနေတဲ့အချိန်ခါမှာယက်ထားပါတယ်ကာယကံဝစီကံဤယက်ထားတော့လေးပဲဘသူကအလုလုတို့မနောကံမှာအလုလုပါတယ်နော်ဒီလုံနေတဲ့မနောကံမှာဟာတဲ့နော်အလုံးကိုအစွမ်းထက်ပါတယ်နော်ဘူမနောကမ္မဤအစွမ်းနဲ့เนาะအခုကမ္မထာအလုတ်ကိုလုံနိုင်တာအဲ့ဒီမနောကမ္မအလုတ်လုံနေတယ်ဆိုတာဟာလည်းပဲစေတနာကเนาะဥဆောင်ပြီးတော့မနောကမ္မဖြစ်အောင်ဆောင်ရွက်နေတာเนาะအဲ့တော့ဒီမနောကမ္မဟာကိစ္စအမျိုးမျိုးเนาะမနောကမ္မဥဆောင်ပြီးတော့ကိစ္စအမျိုးမျိုးဆောင်ရွက်တဲ့နေရာမှာပုတ္တဇဉ်တို့ရဲ့မနောဝိညာဉ်ဆိုတာဟာသူနဲ့ရောတွေးပြီးတော့เนาะကောင်းတာမကောင်းတာအမျိုးမျိုးကိုလုံနေရပါတယ်သို့တော်လည်းပဲအခုလိုတရားများရှုမှတ်ပွားများတဲ့အခါတရားကိုယ်တိုင်ကဒီယူဘက်ခန္ဓာဤတဘာဝယူဘက်ခန္ဓာသည်တဲ့ဝင်လေထွက်လေအလုတ်ကလေးကိုအမိဝန်တိုင်ကကျွတ်တဲ့အချိန်ကသာပြီးတော့အခုအထိပြစ္ဆုတ်ပန်တဲ့အထိဒီအလုတ်ကိုအလုတ်နေရပါတယ်ဒီလုံငါလေဤစွာအာနဲ့ဒီယူဘက်ခန္ဓာကိုရှင်ရေးအတွက်ထောက်ပံ့မှုပေးနေတာအမှန်ပါနော်အဲ့တော့ဒီသဘာဝတရားအမှန်တရားဓမ္မသဘာဝကိုနှလုံးသွင်းသိမြင်တဲ့မနောကမ္မနော်မနောဝိညာဉ်ဤအလုံးနော်အဲ့ဒီအလုံးဟာဖြစ်ရင်နဲ့စင်ကြယ်တန့်ရှင်းသောအာယုန်ကိုနော်ရ
ยูปิรอตีรีเนเนเนาะซวอาริตาซวอาเรมตวิญญาณอิซวอาริเสร็จละอะกูပြောတယ်ปัญญาริเนี่ยสิบูทาတော့วิปัตตนาญัญปัญญาซวอาริเนี่ยเสร็จละอีกรรมฐานลูกกะทอดปั่นไปว่าดิเออเราจะรู้ทีโตภาวะนี้ตีပြီးတော့เนาะဒီဘုတ်သုံးပါးလဲနေတဲ့ဘဝဒီဘဝတည်ထောင်ပြီးတဲ့ကမ္မ၃မျိုးမှာအထက်မြတ်ဆုံးဖြစ်တော့မနောကံကိုအကောင်းဆုံးဖြစ်တော့ဓမ္မအာယုံပေါ်မှာထားပြီးတော့เนาะဒီစွာအာတမာဒီစွာအာမြတ်ဒုတ္တလအောင်วิปัตตนาญัญปัญญาอาญญาโดดเด่นละอองကျွန်တော်တို့ปวามญาณนี้ရှင်ဖြစ်ပါတယ်ဒီအချိန်လေးမှာစိတ်ဤတည်ငြိမ်မှုရရရကြောင်းသမာဓိอาญญาဒုပွားရဒုပွားကြောင်းအတွက်ဒီလေးလေးကထိသွားတဲ့กายပတာရလို့ခေါ်တဲ့ကိုအကြည့်ယုတ်ကလေးနှခေါင်းရတဲ့ကိုအကြည့်ယုတ်ကလေးဒီယုတ်ကလေးကနေပြီးတော့ခြိတိုင်းခြိတိုင်းသူအထိခံရတော့ကြောင့်ဖြစ်ပေါ်လာတဲ့အတွေ့အာယုဘုထပ္ပအာယုကိုသူကပြောနေတာပါသူပြောနေတဲ့ဘုထပ္ပအတွေ့အာယုလေးကိုတတိအာနဲ့ဝိရိယအာနဲ့နော်ပြီးအောင်မှတ်မိအောင်ကြိုးစားနေတာနော်ဒီလိုကြိုးစားမှဒီလိုမြင့်တော်ဓမ္မအာယုများနှင့်တဲ့အဖြစ်ကိုရမှာပါပွားများရအထုတ်ရပါတယ်ဒီတရားဒီပြင်လျင်ဒီဝတ်သုံးပါးသန္တရာမှလွတ်ရလွတ်ကြောင်းကောင်းသောကုသိုလ်ပါရမီအဆောက်အဦကိုပြင်ပေးတာဖြစ်ပါတယ်အကြောင်းမလို့ကျွန်တော်တို့တို့ရေးင်းပြီးတဲ့ပညာအမွေကိုနော်တထာသတိအားဝိရိယအားနဲ့ရှုမှတ်ကြ ความများကြပါအောင်လို့